မင်္ဂလာပါရှင်ကျေးဇူးတင်ပါတယ်ရှင် L'Oreal Paris ရဲ့အစွမ်းနေရယ်မေမေလင်းပြင်ပြီးသွားရယ်အစွမ်းနေရယ်ကြောင့်ပါဖြူဖြူကတော့ makeup နဲ့ဒီ skin care ဆိုလို့ရှိရင် skin care ကပိုအရေးကြီးတယ်လို့ယုံကြည်တဲ့ main ကလေးတွေမှာပါတယ် skin care ကိုပိုသဘောကျတယ်အဲ့တော့အခုဒီ L'Oreal Paris မှာဆိုလို့ရှိရင်ဒီ Revital Lift ကိုဖြူဖြူသဘောကျတယ်အခုလည်းဖြူဖြူတို့တရားစမ်းသုံးဖို့အတွက်ဆိုပြီးတော့နှစ်ပတ်လောက်ပြီးထားတဲ့အချိန်မှာစမ်းသုံးကြည့်တယ်တဲ့မှာဆိုလို့ရှိရင်အတိုက်ဆုံးသဘောကျဆုံးနံပါတ်1အချက်ကပါလဲဆိုရင်သူကအနက်မရှိဘူးအဲ့ဒါအရင်ဆင်ပြေဒုတိယတစ်ချက်ကသူ့ရဲ့ texture ပေါ့နော်အဲ့တော့သူ့ရဲ့ဒါလေးကအေးသွားတယ်လိမ့်လိုက်လို့ရှိရင်ပြီးရင် cream ဆိုလို့ရှိရင်လည်းပြစ်မနေဘူးချွဲမနေဘူးအဲ့တော့လိမ့်ရတာလည်းအရင်ဆင်ပြေတယ်နောက်တစ်ခုကပြပြကြတော့ဒီ dark circle ရှိတဲ့သူဆိုတော့ eye cream နဲ့ eye serum တွေက skin care တွေထဲမှာဆိုလို့ရှိရင်ပြပြစိတ်ဝင်စားဆုံးနဲ့အနှစ်သက်ဆုံးပေါ့နော်အဲ့တော့ eye cream လေးကလည်းဒီ metallic applicator နဲ့ဆိုတော့တော်တော်လေးအဆင်ပြေတယ်ဟုတ်ဟုတ်ဖြူဖြူစပြီးတော့တေချာသုံးပြတာတော့လွန်ခဲ့တဲ့10နှစ်ပေါ့နော်ဒါရဲ့ knowledge ကိုကောင်းကောင်းစသိတဲ့အချိန်လေးပေါ့နော်အမှန်တကယ်တော့အဲ့ဒီအချိန်တက်စောပြီးတော့တော့မှကိုကျော်ပြောသလိုပေါ့သူဆိုလို့ရှိရင်73နှစ်ထင်ရသုံးတာဆိုတဲ့ခါကျလူတွေကပြောရင်ပိုရဲထင်မှာအဲပြီးရခါကျတော့ဝင်းဆိုလို့ရှိရင်လည်းသူတော်တော်10နှစ်အောက်ကလေးကသူ့ရဲ့ဟိုအသားကြီးကျန်းမာရေးကြောင့်သူသုံးရတယ်ဆိုတော့အဲ့မှာတိတာသွားတာပဲလေကြာလာတဲ့ခါအသက်ကြီးလာတဲ့ခါကျတော့ဘလို့ဖြစ်ပြီးကြံခဲ့လဲဆိုတာကသူတို့ရဲ့ skin တွေဘလို့ glow နေလဲဘလို့နုပြိုနေလဲဆိုတာဒီ skin care ကိုသုံးတာချာချာသုံးနိုင်လေလေသူ့ရဲ့ effect ကပို့ပြီးတော့ရှိလေလေဆိုတာကဒါသူတို့နှစ်ယောက်ကတက်တေပဲပေါ့နော်အဲ့လိုပဲဖြူဖြူတို့ဆိုလို့ရှိရင်လေဒီ industry တွေကိုစဝင်တဲ့ makeup တွေလင်းရတယ်ဖျော်ဖြေရတယ်ဆိုတဲ့အချိန်ကလေးက cleansing နဲ့ဒီဟိုပါဒီ removal နဲ့ဆိုတာက makeup ဖြတ်တာနဲ့ဆိုတာတော့လူတိုင်းသုံးကြတယ်အဲ့ဒါလဲ skin care ရဲ့ basic steps တွေပေါ့နော်ပြီးလို့ရှိရင်ဒီလွန်ခဲ့တဲ့10နှစ်လောက်မှာတည်းကဒါကိုစသိတဲ့အချိန်မှာအဲ့လို essence တို့နောက် cream တွေသုံးတာတို့ toner သုံးတာတို့ဆိုတာစလုပ်တက်လာတယ်ဒါပေမဲ့ပြီးခဲ့တဲ့9နှစ်ကနေစပြီးတော့ကိုယ်နဲ့ဟိုအသင့်တော်ဆုံးဖြစ်မဲ့ဒါ serum တွေ day cream တွေ night cream တွေဆိုပြီးတော့သေးချာလေးပို့ပြီးတော့ခရုတစိုက်သုံးပြက်လာတယ်အခုလက်တလုံးအနေထားနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီ covid 19အချိန်ကာလတော်တော်လေးလေးအားသွားတဲ့အချိန်မှာတနေ့ကို skin care က3-4ခါလောက်ကိုလုံးနေမိတော့တာပေါ့နော်အဲ့တော့နောက်တစ်ခုလေးဟိုပြိတက်ကိုဟိုညီမတွေရောပေါ့နော်မျှဝေချင်တာလေးကဘာရှိလဲဆိုတော့ဟိုဖြူဖြူခုနကပြောခဲ့သလိုပဲဆယ်ကျော်သက်20ကျော်သက်မှာနုနယ်ပြုံမြင့်ကျန်းမာတဲ့အသားရည်ရှိတယ်ဆိုတော့ဘာမှမဆောင်ဒါသဘာဝတရားလူတိုင်းကိုတပြေးညီပေးထားတဲ့လက်ဆောင်ပဲဒါပေမဲ့အဲ့ဒါကိုဘလို့ဆက်ထိန်သိမ်းလဲအသက်30ကျော်40ကျော်50ကျော်60ကျော်မှာဘယ်ရုပ်ဘယ်ခန္ဓာဘယ်ကိုယ်အလေးချိန်ဘယ်အတန်စသဖြင့်ပေါ့နော်အဲ့လိုပဲဘယ်အရေပြားနဲ့ကြံနေလဲဆိုတာကအဲ့ဒီ main ကလေးတယောက်ရဲ့နောက်ထပ်ထပ်ပြီးစူးစမ်းမှုနောက်ထပ်ထပ်ပြီးတော့တက်လာတဲ့တံပိုးအဲ့လိုလိုဖြစ်ဖြစ်ရောမြင်တယ်အဲ့တော့ကိုဟိုလူတယောက်အချင်းချင်းဟိုအလှချင်းပြိုင်ကြမယ်ဆိုလို့ရှိရင်အသက်40ကျော်မှာ50ကျော်မှာ60ကျော်မှာဘလို့ရုပ်ဘလို့ခန္ဓာဘလို့ skin နဲ့ကြံတယ်လဲဆိုတာကိုကြည့်ရမယ်နဲ့တူတယ်ဟုတ်တာပေါ့ဘာလို့လဲဆိုတော့ဒီနေ့ဖြူဖြူတို့9ယောက်စလုံးဆိုလို့ရှိရင်အဲ့လိုမျိုးပဲလေဒါဟိုလိုမျိုးဟိုကိုကိုကိုဖော်ပြီးတော့ချင်းမြောက်ပြီးပြောတဲ့သဘောမဟုတ်ပါဘူးဒါကတကယ်လူတိုင်းလုပ်လို့ရတယ်စူးစမ်းလို့ရတယ်ဆိုတဲ့ဟာကိုဖြူဖြူတို့ကဟိုတက်တေထူပြီးပြောပြချင်တာလုတ်လုတ်တာလို့အလှပါမိန်ကလေးတိုင်းနဲ့ထိုက်တန်တယ်ဟိုနုနယ်ပြုံမြင့်ကျမ်းမာတဲ့အသားရည်ဆိုတာလေဘယ်မိန်ကလေးနဲ့မဆိုထိုက်တန်တယ်အော်ချမ်းသာမှာမဟုတ်ဘူးညီမဟိုဈေးကြီးတဲ့ branded တွေကိုတုံးနိုင်မှာမဟုတ်ဘူးသူ့ဦးနဲ့သူ့ဆံမှာသူ့အနေနဲ့သူထိမ့်သိမ့်လို့ရမယ်တုံးပြုတ်လို့ရမယ် affordable ဖြစ်တဲ့ဈေးနှုန်းနေနဲ့သူ့ဟိုလာကနဲ့သူတတ်နိုင်မဲ့ဈေးနှုန်းနေနဲ့ skin care တွေရှိတယ်ဆိုရဲခါကြတော့အဲ့ဒါလေးကိုတုံးတတ်တဲ့အကျင့်လေးကိုဟိုအခုတည်းကစပြီးတော့လုပ်စီခြင်းလဲဆိုတော့အဲ့ L'Oreal Paris ရဲ့ဒီ motto အတိုင်းပဲပေါ့နော် you are worth itအလုံးနဲ့ထိုက်တန်ဆုံးပါဆိုတော့အလှတရားနဲ့နုပြိုမှုနဲ့မိမ့်မတိုင်းထိုက်တန်တယ်လူတိုင်းထိုက်တန်တယ်ဟုတ်ဟာဟာဒီနေ့ကတော့တိုက်တိုက်ဆိုင်ဆိုင် private dating ပဲ
aku di ni mana kau? Private dating, tetapi ni official music video terde. Di tetapi ni apa pun ni, tenglen so ni so tarik, so dua tetapi ni, tenglen so ye tarik kau main tangan tetapi ni, berita dia le, macam mana ni? Teaser ni dia yo, di audio juice masa tenggel dia yo, mana tu na ini dia sabi stream ni apa ni berita dia serius bro. Jisum ni aje mara, sesuatu yang saya terle jisum je mara. Di tetapi ni so ni, pihut kau mahu sobu dia pengsan le, pihut mahu sobu dia teknik, tone, color, kanzamu jatta emotion ni so tarik. Atau ni tengok sound tarik. Pono music video masalusan le, dah Seven Sense Creation le pono, pula re korai me tiu sound ha zabar eh. เอาอันนั้นได้เหมือนกันลูกชนนี่พี่ว่าเอาเมื่อเมื่อตอนจะดีรู้ช่วงว่าจะดีรู้พี่ดูเกมตีรู้พี่ลูกชนนี่ชอบลงนี่ละทำไมก็ลูกชนนี่ชอบลงเดสเรนี่อะมาเลยพี่ซีซันนั้นลงเดปอนะพี่เอ็กซ์จาร์วันสามที่พี่จูซาพี่รอซีบีเอสทาพี่รอลงเดนอกจากจาร์เอเยจีเรตชะกายีรู้ไม่จีรู้เทนเนอแค่ไหนมันไล่บุปปอนะพี่แค่แค่เรื่องนี้อยู่ช่วยได้เด็กข้าใจว่าอุมาพี่ดีที่ชนนี่ดีลูกปงซันนี่เป็นส่วนนี่เป็นส่วนปริตรใจเมื่อสุดที่ชน
so be malong da mahong bu gua. တခြားအရာတွေလောက်ချင်တယ်ကိုအစ်တတွေကိုတင်ယူချင်တယ်တန်ဆန်တက်ကလေးတွေလောက်ကြည့်ချင်တယ်မတူညီတဲ့ခံစားမှုသက်တာတွေကိုဆိုချင်တယ်ဟိုပေါက်တီဖြစ်စေမပေါက်တီဖြစ်စေအောင်မြင်တီဖြစ်စေမအောင်မြင်တီဖြစ်စေဈေးကွက်ဝင်တီဖြစ်စေမဝင်တီဖြစ်စေကိုယ့်ရဲ့ဖန်တီးမှုတစ်ခုခုပေါ့နော်အဲ့လိုမျိုးလေးတွေကိုဖြူဖြူစွန့်စားပြီးတော့စူးစမ်းပြီးတော့လောက်ချင်တယ်တင်ယူချင်တယ်အဲ့တော့ဟိုရေဒိုကိ
ဒီပြပြတော့ဒီဂီတာအားပေးတဲ့ပရိသတ်တွေရဲ့ဇီးကွက်အနေထားကိုကြည့်မယ်ဆိုလို့ရှင်အသေးကွက်တစ်ချင်းလို့အလွမ်းတစ်ချင်းလေးတွေကိုပို့ပြီးစိုက်တတ်ကြတယ်အဲ့လိုတစ်ချင်းလေးတွေလည်းထုတ်တယ်ဆိုပေမဲ့ဒီအီပရဖူးလို့နာမည်ကျန်လေးရဲ့မဲရောဒီရီမိတ်စခွေရောစတောမ်လို့လိုဟာမျိုးတွေကိုလည်းထုတ်ကြည့်ချင်တယ်ထုတ်လည်းထုတ်ခဲ့ရပေါ့နော်အဲ့ဒါဘာကိုကြည့်တာလဲဆိုလို့ရှင်ကိုယ
အပြည့်အဝယုံကြည်တယ်အဲ့ဒါကြောင့်လို့ခေါမလဲပေါက်တာရောအောင်မြင်တာရောချက်ချင်းတော့ဖြစ်ချင်မှဖြစ်မှာပေါ့နော်ရေတို့ကြည့်မဲ့သူအတွက်ဆိုလို့ရှိရင်တော့လုတ်ဖို့ခက်ပါတယ်ဒါပေမဲ့ရေရှည်ပဲသွားစင်တဲ့သူဆိုလို့ရှိရင်တော့ဒီလို creation ဆိုတာကိုအားပေးတဲ့အပြီးရခါကျတော့ဟို new guitar ဖန်တီးမှုမှာလဲလွတ်လပ်မှုပေါ့နော်ရှိတဲ့နဲအဲ့လိုယုံကြည်တယ်အဲ့ဒီအတွက်ကြောင့်ပဲဖြစ်ဖြစ်အဲ့လိုတွေလောက်တာအဲ့တော့ဖြစ်ဖြစ်တချို့အခွေတွေဆိုလို့ရှိရင်စီးပွားအဖြစ်မပေါက်ဘူးတချို့တချို့နေဆိုလို့ရှိရင်ထွက်သွားမှန်းအောင်ပြိသက်တွေမသိဘူးဒါပေမဲ့တကယ့်အမာခံပြိသက်တွေဂီတကိုချစ်ခင်တံပိုးထားလေးစားတဲ့ပြိသက်တွေကြတော့အဲဘယ်တချင်းမှဘလို့ဆိုရဲဘယ်ဟာတွေရောဘယ်တော့ထွက်ဘူးရဲဆိုတာသိတယ်ပေါ့နော်အချိန်ရဲ့တိုက်စားမှုဒဏ်ကိုခံနိုင်တဲ့တချင်းတွေကိုဖြစ်ဖြစ်ရွေးပြီးတော့ဆိုရဲနောက်အခုဒီနေ့ private dating တချင်းဆိုလို့ရှိရင်လည်းဟို audio မှာပေါ့ music video ဆိုတာကတော့ညီမရဲ့ရုပ်မြင်သံကြားဆိုတာကတော့ကြည့်ရင်ဟိုမြင်တာရယ်လွယ်ရယ်ပေါ့နော်အတန်ရဲ့တရုပ်ဆောင်မှုကိုနားထောင်ရတာအဆင်ကနည်းနည်းပုံမြင့်တယ်အယုတ်ကကျတော့ရုပ်မြင်သံကြားဆိုတာမြင်လိုက်ရင်လူတိုင်းနားလေတယ်ဒါပေမဲ့အတန်ရဲ့တရုပ်ဆောင်မှုကိုလိုက်နားထောင်ဖို့ဆိုတာနောက်ထပ် level တစ်ခုလိုရယ်ပေါ့နော်ဆိုတော့အဲ့ဒီမှာဆိုလို့ရှိရင်လည်းဟိုတခြားနားထောင်လိုက်တဲ့ပရိသတ်တွေဆိုလို့ရှိရင်ပြောကြရင်မဖြစ်ရင်းနဲ့မတူဘူးဆိုတာအဲ့ဆိုတချင်က private dating sexy ဖြစ်တယ် but sexy ဆိုပေမဲ့သူကကွက်ကွက်ကွန်းအတုံးလိုက်တက်လိုက်ရိုင်းရိုင်းဆိုင်ဆိုင်စကလုံးနေနဲ့မဟုတ်ဘဲနဲ့အရင် romantic ဖြစ်တယ်ကြပြာဆန်တယ်အဲ့ဒီအတွက်ကြောင့်လည်းပဲဖြစ်ဖြစ်ဆိုတာမဟုတ်လို့ရှိရင်ဟိုဖြစ်ဖြစ်ဆိုမှာမဟုတ်ဘူးပေါ့နော်ကြပြာဆန်တဲ့အတွက်ကြောင့် romantic ဖြစ်တဲ့အတွက်ကြောင့် artistic ဖြစ်တဲ့အတွက်ကြောင့်ဖြစ်ဖြစ်ဆိုရယ်ဆိုရဲခါမှာဖြစ်တော့အရင် challenging ဖြစ်တယ်ခံစားချက်ကအစာထည့်ရတာကအဲ့လိုအရှိုက်အငင်ထည့်ရတာအစာမတူ whisper stay ဆိုရတာမတူတကယ်ချစ်သူနှစ်ဦး private dating လုပ်တဲ့အချိန်ကျရင်ဘယ်လိုဖြစ်မှလဲမသိဘူးဆိုရဲဟာကိုတွေးပြီးတော့ခံစားပြီးတော့အဲ့လိုဆိုရတာပေါ့နော်ဆိုတော့အရင်တော့တခြင်းတွေမှာမရှိဘူးသေးတဲ့ technique emotion တာမျိုးလေးကိုအသုံးပြီးဆိုရတာဖြစ်ဖြစ်တဲ့ challenging ဖြစ်တယ်
ဟုတ်တချင်ကတော့ယုတ်တိရအဲ့လိုပြောလိုက်လို့ရှိရင်လလွယ်ခေါင်းစဉ်တက်လိုက်လို့ရှိရင်အဲ့လိုလိုထင်ရတာပေါ့နော်အဖြူဖြူ Facebook page မှာဖြူဖြူစပြီးတချင်အတွက် promo လေးတွေလှုပ်လာတဲ့အခါမှာလေတချို့ဆိုပြောရဲ caption လေးတွေထိုးလိုက်တဲ့အခါကျလို့ရှိရင်တချင်အစားသားစားလိုက်တာပေါ့နော်ကျန်းနေပေါ့ဒါပေမဲ့တကယ်တမ်းတပုတ်လုံးဟိုနေ့ကစားခုနေ့ကစားပြီးတချင်တင်လိုက်ကြမှာဖတ်ကြည့်လိုက်တဲ့အခါမှာပရိသတ်တွေကနားလည်သွားတယ်ဆိုတော့အရန် romantic ဖြစ်တာကြပြားတအားဆန်တာအတုံးလိုက်တက်လိုက်တက်တက်ခွခွကြီးတွေမပါဘူးကွာနောက်ပြီးရခါကျအဲ့ဒီအတိုင်းသာ music video ကိုရိုက်မယ်ဆိုရိုက်လို့ရတယ်ဒီထက်ပိုပြီးတန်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 းအတုံးလိုက်တက်လိုက်ကြီးတွေဖြစ်နိုင်နေပေါ့နော်ဒါပေမဲ့ဖြူဖြူတို့ကကြတော့ကိုတချင်းကိုကိုပေးချင်တဲ့ message ကဒီလိုအစ်စင်သားမှပဲပေးချင်တာဟို only allergy အတုံးလိုက်အတက်လိုက်ကြီးမပေးလို့အဲ့ဒီအတွက်ကြောင့်လည်းပဲဟိုကိုတိုင်းပဲရိုက်ကြတာတခြားတရုတ်ဆောင်တခြား model တခြားသူတွေကိုဒါပေးပြီးတရုတ်ဆောင်ခိုင်းလိုက်မယ်ဆိုလို့ရှိရင်အားရပါရဒီခေတ်နဲ့အညီလုံးလို့ရတဲ့တချင်မျိုးကြီးကွာဒါပေမဲ့အဲ့လိုဖြစ်မှာဆိုတဲ့အတွက်ကြောင့်ဖြူဖြူတို့ကိုတိုင်းပဲဖြူဖြူတို့လုပ်တယ်လုပ်တဲ့အခါမှာလဲ music video ရိုက်တဲ့အခါမှာလဲလို့ပဲသူတို့ပထမတစ်ခေါက်လာပြတဲ့ script ဆိုရင်ဒီထက်ပိုပြီးတော့ဂေါ်တယ်ကျန်းတယ်ပေါ့နော်လစ်တယ်ပေါ့နော်အခုခေတ်အနေထားနဲ့ဆိုလုပ်လို့ရတယ်ဒါပေမဲ့ဖြူဖြူတို့ကကြတော့ဘယ်ဟာမျိုးဆိုမလုပ်ဘူးဘယ်ဟာဆိုဘယ်နာအထိပဲလုပ်ချင်တယ်ဆိုရဲဟာမျိုးကိုအကုန်လုံးတေချာပြန်တိုင်မင်းပြီးတော့မှလောက်ကြတယ်။ဘာလို့ဆိုတော့ရုပ်ရှင်နဲ့ music video နဲ့ကမတူဘူး။ရုပ်ရှင်ကကြတော့တရုပ်ဆောင်တွေက character တစ်ခုကိုတရုပ်ဆောင်မှန်လူတွေကနားလေတယ်။အဲ music video ကကြတော့ဆိုတဲ့အဆိုတော်ရဲ့ character ကိုတက်ရောက်မှုရှိတယ်။အဲ့ဒီဟာပါဝင်မှုရှိတယ်ဆိုတာပရိသတ်ကကြတော့ဒီဆိုတော့ဆိုရင်ဒီသချင်းကသူ့ဇလံဖြစ်မယ်လို့ထင်တဲ့စိတ်ကရှိတတ်ကြတယ်။အဲ့ဒီခါကျတော့အဲ့မှာကိုယ့်ရဲ့ image အတွက်ကိုခင့်နဲ့လိုက်အောင်လုပ်ရတယ်။ဖြစ်ပြတော့ကြားချတယ်။အရင်ပေးထားတဲ့ script တိုင်းလုပ်မယ်ဆိုလို့ရှင်အရန်ကျမ်းပါ။ဒါပေမဲ့အဲ့ကျမ်းတာမျိုးကိုကိုယ်တိုင်လည်းမလုပ်နိုင်ဘူး။ဒါပေမဲ့လုံးဝဂျင်ကြီးလိမ်ပါလေ။သိတယ်မလား။အဲ့လိုနီးနဲ့ပုံဖော်မယ်ဆိုဒီသချင်းကဘလုံးမှမရောက်ဘူး။ပုံဖော်လို့မရအောင်။အဲ့ဒီခါကျတော့ဒုံတိတိနဲ့ဟိုတုံတုံကြီးဖြစ်နေမှာဆိုတော့အဲ့ဒီနှစ်ခုကြားမှာကြားချပြီးတော့ဖြစ်ပြတော့ဒီသချင်းကိုဒီလိုလေးပုံဖော်တရုပ်ဆောင်နေ။ဆိုတော့တေချာဟိုဘလိုကမဲ့တစင်းစာသားလေးအတန်းနဲ့တရုပ်ဆောင်မှုကိုနားထောင်ထားတဲ့ခါကြလို့ရှင်အပြစ်သက်တည်းလည်းရတအသက်တစ်ခုရမှာပါလို့အဲ့တော့ music video ဆိုတဲ့နေရာမှာလည်းဒါတချင်းကို artistically ပုံဖော်ထားတာဖြစ်တယ်ပေါ့နော်private dating ဆိုတိုင်းအဲ့ဒီအထိရောက်သွားရမယ်လို့ဆိုလိုတာမဟုတ်ဘူးလေကိုနဲ့ကို partner ရဲ့ကိုရဲ့ချစ်သူရဲ့ relationship level status အနေအထားပေါ်မှာလည်းမူတည်သေးတာပေါ့ဒါတော့ကျွန်တော်တို့ကိုညံကုံသုံးပေါ့နော်ဟုတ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 ်အဲ့လိုမျိုးခံစားပြီးတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်အရင်ဆုံးတော့လေဘယ်လိုရှိတာလဲဆိုတဲ့အခါကျတော့ဟိုကိုမလုံနိုင်တဲ့အရာတွေဆိုတာလူတိုင်းမှာဘယ်ဟာလုံနိုင်တယ်ဘယ်ဟာမလုံနိုင်ဘူးဆိုတာလူတိုင်းမှာရှိတယ်တယောက်နဲ့တယောက်မတူဘူးအဲ့ဒီအတွက်တခြားသောဝေဖန်သုံးသပ်မှုတွေကိုလည်းဖြူဖြူမလုပ်လို့ဘူး။နောက်ဖြူဖြူတို့စီမံကြတဲ့ခါကျတော့ rated R ဆိုတာမျိုးမရှိဘူးမြန်မာပြည်မှာအရင်တုန်းကတော့ဟို censorship ဆိုတာရှိခဲ့တယ်။ဒါပေမဲ့လည်းဒါမျိုးတွေထပ်ဆလို့ရှိရင်တခြားသောကိစ္စတွေကို censorship လုပ်တာများတယ်ပေါ့နော်။နိုင်ငံရေးရိုင်းနဲ့ပတ်သက်တဲ့ဟာမျိုးတွေကိုလုပ်တာပိုများတယ်။နောက်အခုဒီဘက်ခေတ်ကာလကိုရောက်ပြန်တဲ့ခါကျတော့လည်းဟို13 plus တို့ 16 plus တို့ 18 plus တို့နောက်ပြီး parental guide ဆိုတာမျိုးတွေမရှိဘူးပြီး music video ဆိုလို့ရှင်လဲထွက်လာလို့ရှင် city mart တွေမှာရောင်းဟို young counter တွေမှာဈေးဆိုင်တွေမှာ restaurant or စားသောက်ဆိုင်တွေမှာ bus ကားတွေပေါ်မှာဒီတိုင်းပဲဖွင့်ထားတာအဲ့လိုမျိုးဖွင့်ထားရဲဆိုတဲ့အခါမှာ artist ကိုယ်တိုင်ကပဲတာဝန်ယူမှုတာဝန်ခံမှုကိုစဉ်းစားရတော့တယ်ဘာလို့လဲဆိုတော့ဒီမှာလေဟို parental guide ဆိုတာလည်းမရှိဘူးလေအဲ့လိုမျိုးဖြစ်တဲ့အခါကျတော့ပြပူကဟိုဒီတချင်းမျိုးမှမဟုတ်ဘူးဘယ် music video မျိုးပဲဖြစ်ဖြစ်ဟိုအရန် negative ဖြစ်လွန်းတာတတ်သေးတာမျိုး violence ပေါ့နော်အရန်ရက်ဆက်တန်းတန်းရုံမာတဲ့ scene မျိုးတွေမျိုးဆိုလို့ရှိရင်တပ်ဖြတ်တဲ့ဟာမျိုးတွေနာကျင်ထိခိုက်အောင်လုပ်တဲ့ဟာမျိုးတွေဆိုမထည့်ခြင်းမှုဆိုတာ few director တွေလည်းသိကြတယ်အခုဒီနေ့ private dating ဆိုလို့ရှိရင်လည်းအဲ့ဒီအတိုင်းပဲအရင်ပေးထားတဲ့ script အရာဆိုလို့ရှိရင်ပြပူလုံးဝ pass မလုပ်နိုင်တဲ့အရာတွေရှိတယ်အဲ့ဒီခါကျတော့ဒါဟိုဘလို့ဟိုအထက်စီးရပြမလဲပေါ့နော်နုနုညံ့ညံ့ညင်တာတာဒါပေမဲ့ဒီတချင်းရဲ့ရတဒီလိုမျက်မှတ်ကိုပုံဖော်ရဲဆိုတာကိုလေပျောက်သွားလို့မရဘူးဘာလို့ဆိုဒီတချင်းမျိုးမလို့ပေါ့နော်အဲ့တော့အဲ့လိုမျိုးတေချာညှိနှိုင်းပြီးတော့လုပ်ရတယ်နောက်တစ်ခုကဘာရှိလဲဆိုတချို့ကထင်တယ်ပေါ့နော်ဒီခေတ်ဒီခါဟုတ်တယ်မှန်တယ်ဒီတချင်းကလွန်ခဲ့တဲ့၄နှစ်ထဲကပြုလို့ဆိုထားတာလွန်ခဲ့တဲ့၄နှစ်ခါထွက်ခဲ့လို့ရှိရင်
ไอ้คิดว่าสู้อย่างซ้อนนี่แหละชื่ออย่างนี้แหละอกุฉิงอ่ะตอเว้ตะชั่วถิ่นจ้าเลยปะเนาะดิคิดก็ดิโลผิดลาโลอกุขึ้นมาดิโลตะชั้นนี่สู้ลาจ้าเลยมันต้องหมองผิดๆมาเลยไอ้โหลမျိုးเลยโหอะเย็นเนี่ยสู้ท่าอุท่าได้ตะชั้นนี่อายุชื่อเลยเพราะฉะนั้นผิดๆอ่ะตะชิงลงอลุลงนี่ล่ะมะโล โอเคกาลานะเลยสรุปว่าซ้อนนี่มาสรุปไม่ทุบเตยได้ตะชั้นမျိုးเลยแหละရှိတယ်ပေါ့เนาะနောက်ငါနဲ့အတွက်လည်းဖြစ်ဖြစ်มาตะชั้นนี่ရှိတယ်ကိုယ့်ရဲ့လုတ်ဖို့ကံပြတရားလဲကိုယ်အဲ့လိုမျိုးရယူတွတ်တွတ်လုတ်ပေးကြတယ်ပေါ့เนาะအဲ့တော့ဒီตะชั้นဆိုရင် private dating ลงแก่เล้เนี่ยเนี่ยฮะลุถ่าได้อย่าสรุปอกูรอดิอกงลงถั่วลาบ่ด้วยอสินทิ่มผิดตัวได้สรุปเฉยมาพี่รู้ลุจ๋าป่ะเนาะดีโลสาตาမျိုးเนี่ยดิตะชั้นမျိုးကိုရေးလာပေးတာလည်းဖြူသိမ်းလင်းကိုကျေးဇူးတင်တယ်ဘာလို့လဲဆိုတော့ဒီလိုအချောင်းညာမျိုးကိုစို့ဖို့ဆိုရဲနေရမှာလေဟိုအော်လီအော်လက်စာသားတွေအတုံးလိုက်တက်လိုက်တွေပြပြနှစ်နှစ်တွေဖြစ်နေလို့ရှင်ပြပြပါစားတယ်ဖြူထဲ့မှာမဟုတ်ဘူးသူအဲ့ဒါ
ဒီနေ့ကျွန်တော်တို့ကအဲ့ဒီအနေနဲ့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 ဒီနေ့ကျွန်တော်တို့ကအဲ့
Shit. Huh. ဟုတ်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 အဲ့ဒီလေကြည့်ရအောင်ဆိုတော့ဟုတ်ဟုတ်ဟုတ်အကောင်းဆုံးကလေကိုရှိတဲ့ဟာကိုပဲကိုထပ်ပြီးတိုးပွားအောင်စူးစမ်းတာအကောင်းဆုံးပဲဟိုညီမရေဟိုတဆင်းဆိုတဲ့သူတွေအများကြီးရှိတယ်ရိုက်တတ်လို့မကုန်ဘူးအတန်ကောင်းတဲ့သူတွေလည်းအများကြီးရှိတယ်ရိုက်တတ်လို့မကုန်ဘူးတိလာဒါပေမဲ့ဟိုလူတိုင်းမှာလေကိုယ့်ရဲ့ကိုပိုင်ဟာလေးတစ်ခုဆိုတာအများရန်ရှိတယ်ဟိုကိ
င် IQ EQ မြင့်တယ်ကောင်းတယ်ဆိုလို့ရှိရင်ခဏယဉ်ရှိတယ်ဆိုလို့ရှိရင်ကြကြခံမယ်အမေအမတို့ဒီလောကထဲမှာကြတော့လေဟိုအတန်ကောင်းရုံ unique ဖြစ်ရုံတော်ရုံစိုးထက်ရုံနဲ့လည်းမပြီးဘူးတခြားသောအချက်တွေအများကြီးလိုအပ်တာခဏယဉ်ရန်ရှိဖို့လိုတယ်ဆိုတော့အဲ့ခဏယဉ်ရှိဖို့ဆိုတာနေတိုင်းအလုပ်လုပ်ရတာနေတိုင်းစူးစမ်းရတာအဲ့တစ်ချိန်တစ်ချိန်ထပ်ပေါ်လာပဲအချိန်ကြမှာအလုပ်လုပ်ရတာမဟုတ်ဘူးနေတိုင်းအလုပ်လုပ်နေရတာအချိန်တိုင်းအလုပ်လုပ်ရတာညာတိုင်းအလုပ်လုပ်ရတာမနေ့တိုင်းအလုပ်လုပ်ရတာငါဟိုအခုမပြောလို့ရှိတယ်ပေါ့နော်အခုဖြစ်ဖြစ်ရှိနေတယ်ဆိုတာလွန်ခဲ့တဲ့9နှစ်ကအလုပ်လုပ်တာတော့အခုအလုပ်လုပ်နေရဆိုတာနောက်9နှစ်အတွက်ဆိုတော့အဲ့လိုမျိုး5 years plan နဲ့တွားတာဆိုတော့အဲ့ဒါအရန်အရေးကြီးတယ် stamina လည်းအရန်အရေးကြီးတယ်ခဏလေးပေါ့နောက်တော့ copycat လုပ်ချလိုက်ရတာလောကကြီးမှာအရန်လွယ်တယ်ဟိုလူတိုင်းကတော့စွတ်တူမပြုတ်ရသူဆိုတော့မရှိလှအောင်အဲစကားတစ်ခုရှိတယ်ကွာအဘာလဲဆိုရဲခါကျ there is no such thing as originality ရဲ there is only authenticity ရဲဒီလိုအဲ့နှစ်ခုကမတူကွာအဲ့တော့ဟို originality ဖြစ်ဖို့အတွက်ဆိုတာကလောကကြီးမှာတိတ်မလွယ်တော့ဘူးကိုယ့်ရှိမှာလုပ်ပြုတ်ရသူတွေကြီးပဲဘယ်အရာမဆိုဘာလို့ပဲယူလိုက်ကိုကမှဆောက်လုပ်တယ်ဆိုတာဖြစ်တော့မှာမဟုတ်ဘူးကိုယ့်ရဲ့ကွက်ထဲမှာဟိုကိုကဆောက်လုပ်တဲ့သူဖြစ်တယ်ဆိုရင်တော့မှသူများရက်ကွက်မှာရှိနေလိမ့်မယ်နောက်တရဆိုတော့ဘာပဲအရေးကြီးတာလဲဆိုတော့ authenticity ဆိုရဲဟာအရေးကြီးတာကိုဖြစ်ဖို့ကိုပုံစံဖြစ်ဖို့ကို style ဖြစ်ဖို့ဒီကိစ္စတစ်ခုကိုလုပ်တယ်ဆိုလို့ရှင်တော့ဒီသချင်းတစ်ပုဒ်ကိုဆိုရင်ဥမာဖြင့် cherry lemon ကိုလူ9ယောက်စုမယ်အဲ့လိုလူ9ယောက်လုံးစုတယ်ဒီသချင်းတစ်ပုဒ်ထဲကိုပဲစုတယ်ဒါပေမဲ့ကိုစုတဲ့အခါမှာကိုပုံစံကိုရဲ့ cherry lemon ဖြစ်နေဖို့လိုတယ်အဲ့ဒီသဘောပေါ့အဲ့ဒါ authenticity ပဲcopycat လောက်ရအရန်လွယ်တယ်ဒါပေမဲ့ဒုတိယလူပဲဖြစ်မယ်ဘရောမလည်းရေရှိမခံဘူးတာရှိမခံဘူးအဲ့တော့ဟိုကိုပိုင်ဟန်ကိုပိုင် style ကိုပိုင်ဆုံးဖြတ်ချက်ကိုပိုင်ကြိုးစားမှုကိုပိုင်ပုံစံနဲ့ရေရှိစဉ်းစားပြီးတော့ရေတို့မလိုက်ဘဲလုပ်တဲ့သူတွေကကြာကြာခံမယ်ဟိုစားဖြစ်လာရတာအရန်လွယ်တယ်ပေါက်ကရတစ်ခုထလုပ်ပြလိုက်လို့ရှိရင်ချက်ချင်းအောင်နာမည်ကြီးလိုက်လို့ရတယ်မင်းနာမည်ကြီးတာနဲ့အောင်မြင်တာနဲ့ကမတူဘူးအောင်မြင်ပြီးသွားပြီဆိုတဲ့အချိန်မှာလေအဲ့ဒါကိုဆက်ပြီးရှိနေဖို့အတွက်လုပ်ရတာအရန်ခက်တယ်နောက်ထပ်လိုရဲ stamina အဲ့တော့အဲ့ဒီလိုဖြစ်သွားပြီလို့ရှင်လေနောက်ထပ်ခက်တဲ့ step တစ်ခုကိုဖြူထပ်တွေ့လာတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့အောင်မြင်မှုကိုထိန်းထားဖို့အတွက်နေတိုင်းလုံးလုံးရတယ်ကြာတယ်ခက်တယ်ပင်ပန်းတယ်ဆိုတာမှမဟုတ်အဲ့တက်ခက်တာဘာလဲဆိုရင်တည်သွားပြီးရင်ဘလို့နာမည်ကျမ်းပါလဲဆိုတာဒီထဲကနေထွက်သွားပြီးရင်ဒီထဲမှာမရှိတော့တဲ့အချိန်ကြာငါမရှိတော့ဘူးဆင်ကြလို့ရှင်ငါ့ကိုလူတွေကဘလို့မှတ်မိမှာလဲဆိုတာအဲ့ဒါပိုပြီး challenging ဖြစ်တယ်အဲ့တကပူရောင်လို့လောက်ရအောင်မယ်
ကျေးဇူးတင်ပါတယ်ညီမအဲ့တော့လက်ရှိ Brave TikTok လောက်ကဲမှာစတဲ့ project တော့တက်ခွဲရတယ်ရှိတယ်ဟိုပြည်သူတွေကလို့အစပိုင်းကတော့သူတို့အဲစိတ်လှရှားတာပေါ့နော်စိုးရိမ်တာပေါ့လေဒါပေမဲ့အခုကျတော့လည်း private dating ကဘာလဲဆိုတော့သူတို့တိသွားတဲ့အခါမှာတကယ်မဟုတ်မလင်းတိတဲ့အခါမှာတိသွားရဲဆိုပေမဲ့လည်းသူတို့ကလေချစ်ဖို့ကောင်းတာတအားကြီးကသူကကလိလို့အရန်ကောင်းတယ် view ပြည်သူတွေကဆလို့အရန်ကောင်းတယ်ဆိုတော့အရန်ဥတူတယ်ရန်နှမျောတယ်တဝင်းတူတယ်အဲ့လိုလေဆိုတဲ့အခါကျတော့ဟိုမဟုတ်မလင်းတိတယ်ဒါပေမဲ့ still သူတို့ကအဲ့လိုမျိုးဖြစ်နေတာဟိုကချစ်ဖို့လည်းကောင်းတယ်ရည်လည်းရှိရတယ်အပိုးစားတယ်အဲ့တော့ဖြူတို့နှစ်ယောက်ကသူတို့ကိုပိုးစားတယ်ဘယ်လိုမျိုးပေါ့နော်ဆိုတော့ပြောဖို့လည်းကောင်းပါတယ်ဒါပေမဲ့နောက်တစ်ခုကကြတော့ဘာရှိလဲဆိုတော့အာဒါကဘယ်လိုပြောရမလဲလူတိုင်းမှာကို life လေးနဲ့ကိုဆိုတာရှိကြတယ်ပေါ့နော်ဆိုတော့အရင်ကြီးစိတ်မပူကြပါနဲ့လို့ပြီးတော့လည်းတကယ်လုတ်ပြီဆိုတဲ့ခါကျကိုလုတ်စင်တာပဲလုတ်မှာပါလို့ဘယ်သူတတလဲရမှာမဟုတ်ပါဘူးလို့တဘောမတူလို့ပြောလို့ရှင်လို့ခိုးပြေးမှာဟုတ်ပါဘူးခိုးရလိုက်မှာလို့နောက်တာနော်ချစ်ဦးဆောင်မဲသူအခုတော့ကျမကြီးပဲဦးဆောင်နေတယ်လို့ပြောကြတယ်အဲ့တော့အခုခဏငြိမ်လိုက်အောင်မယ်ချစ်အော်လောလောဆယ်မှာတော့ဒီနေ့ညအထိအခုရှစ်ခွဲ9နာရီအထိ200% single private dating တော့လောက်တော့လုပ်နေတယ်ဒါပေမဲ့ status တော့မချိန်သေးဘူးမနှက်ပြန်အဖြေပေးလိုက်ပြီလို့ရှင်တော့မပြောတတ်ဘူးနောက်တစ်ပတ်ထမေးပေါ့ကျေးဇူးတင်ပါတယ်ရှင်